มิงลาบาสักสี่อันนี้วิวจีนีเว็บวิวลบีจีนีพิซิลียาไซเคย์เนเปียมาเลตัลุยาเร่ตชานียามาเลตัลุยาเร่มิลีโอเว็บวิวลบีจีมาเร่อะไทน์แต้มยาปาราเนมาปาราเอสูบิโอตชานีวิวลาบาเร่มิลินปงเซนเลกวยบาเร่ตัวเอวเวตเซนโตบิลุยามาพิบาเร่มิสันนาอาลีโอเล่แสดงจีบีจามาองค์เนี่ย วายาจูตงจังปาเร่เดมิลินเอฟเฟชชั่นเนมิวปาวิมาเร่အဝါရောင်ကျူးကြတော့မီးလေးဖလက်ဖလက်လေးနာဖြစ်ပါတယ်။အနီရောင်ကျူးကြတော့မီးလေးတွေပြေးနေတာဖြစ်ပါတယ်။မီးအရောင်တွေကတော့မီးပြာဖြူဝါပါဝင်ပါတယ်။မီးလေးတွေပြေးရကြိုက်တဲ့လူတွေအတွက်အထိုင်တံများပါတဲ့ဒီမီးလေးရတင်တော့ပါတယ်။ဒီပစ္စည်းလေးကကြတော့မီးပြာပဲလေးမှာဖြစ်ပါတယ်။ဝါရောင်ကျူးကြတော့မီးပြာကိုဖလက်ဖလက်လေးနေတာဖြစ်ပါတယ်။အနီရောင်ဝါရောင်ကျူးကတော့မီးပြာမီးကိုဖန်ရှင်မျိုးစုံနဲ့လေးနေတာဖြစ်ပါတယ်။ဒီ video လေးကိုကြိုက်လို့မှားယူနေဆိုရင်ကျွန်တော်တို့ SSK page မှာမေးမြန်းစုံစမ်းမှားယူနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။ကျွန်တော်ရဲ့ YouTube channel လေးကိုလည်း like နဲ့ subscribe လုပ်ပေးသွားကြပါဦးနော်။